အားလုံးမင်္ဂလာပါကျွန်တော်ကမန္တလေး M3 မိုဘိုင်ဖုန်းပြည်သင်တန်းကဖောင်ဒါကိုနိုင်လင်းပါကျွန်တော်ဒီနေ့ပြောသွားမယ့်အကြောင်းအရာကကျွန်တော် ရမ်မီကေတတီပရိုရဲ့ဖိုင်ဝင်လေးကိုတစ်ချက်တော့ကြည့်ပါမယ်နော်ရမ်မီကေတတီပရိုကပစ္စည်းကွန်ပရက်စ်ဆော်ရီအမိုင်ဖိုင်စ်ချင်မှာရှိမှာအမ်မာတွေ့ပြီဖိနစ်ပါကေတတီပရိုရဲ့ဖိုင်ဝင်ဖိနစ်ပါဖိနစ်ရဲ့ဝင်ကြည့်မယ်အိမေ့ချ်ထဲမှာဘာတွေ့လဲဆိုတော့ တခြားပါတီရှင်တွေအများကြီးရှိတယ်ဒီဟာတွေအကုန်လုံးတစ်ခုချင်းစီအကြောင်းတော့ကျွန်တော်နောက်ကျတဖြည်းဖြည်းချင်းတင်ပေးသွားပါမယ်အခုလောလောဆယ်ကတော့စူပါပါတီရှင်ဆိုတာဘာလဲပေါ့စူပါတော့IMG ဆိုတဲ့စူပါပါတီရှင်ဆိုတာဘာလဲဒီစူပါပါတီရှင်ဒီမှာကြည့်ကြည့်လိုက်ရရင် system.img ဆိုတာ system.img လုံးဝလုံးဝမဟုတ်ပါဘူးစူပါတော့img ထဲမှာဘာတွေပါလဲဆိုတော့partition 4ခုပါပါတယ်စူပါတော့img ဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့partition 4ခုနဲ့ဖွဲ့စည်းထားတယ်နံပါတ် 1က system.img ဆိုတဲ့partition နဲ့ဖွဲ့စည်းပေးထားတယ်နံပါတ် 2က vendor တော့IMG ဆိုတော့ vendor partition နဲ့ဖွဲ့စည်းပေးထားတယ်နံပါတ်3ကproduct ဆိုတော့partition နဲ့ဖွဲ့စည်းပေးထားတယ်နံပါတ် 4က ODM ပေါ့ODM ဆိုတာorigin နဲ့design manufacturer OEM နဲ့သိပ်မကွာဘူးproduct vendor product ODM အဲ3ခုလုံးက OEM ရဲ့ဖိုင်တွေဖိုလ်ဒါတွေစက်ကျူရီတီတွေထည့်ဖို့ပါတီရှင်3ခုဆိုလိုတာကဗျ system partition ဆိုတာက android phone ထဲမှာပါတယ်android ကနေသူ support ပေးတဲ್ frame ကစပိုးပေးတဲ့ frame ကထဲမှာပါတယ်အဲ android 10ဆိုရင် android 10ရဲ့ system img ပေါ့android 9ဆိုရင် android 9ရဲ့ system img အဲကောင်ရဲ့ system partition ကဒီ system partition img ထဲမှာပါတယ်ဒါပေမဲ့တချို့ company တွေရှောင်းမီ Samsung ပြီးတော့ Oppo Vivo ဘာညာတွေရဲ့အဲ့ဒါတွေကြတော့OEM လို့ခေါ်တာကိုအဲ့လို company တွေရဲ့ application တွေသူထည့်ပေးခြင်းတဲ့ service တွေသူထည့်ပေးခြင်းတဲ့ software တွေ file တွေပြီးတော့ကြတော့သူထည့်ပေးခြင်းတဲ့ ODM ဆိုတော့ partition ကတော့သုံးညလဲသုံးမယ်မသုံးညလဲမသုံးဘူးမသုံးရင်လဲအလုပ်လုပ်ရမယ်မသုံးရင်ဘာဖြစ်လဲအထက်မှာဖြည့်ခြင်းဘာမှမရှိဘူးဆိုပြီးဖြည့်ရမယ်သုံးတဲ့ဖုန်းတွေရှိတယ်မသုံးတဲ့ဖုန်းရှိတယ် အမျိုးစားလေဘာဖိုင်အမျိုးစားလေစူပါတော့IMG ဆိုတဲ့ကောင်ကဘာဖိုင်အမျိုးစားလဲဆိုတော့စူပါတော့IMG ကTYPE EXT4 EXT4ဖိုင်အမျိုးစားလို့ခေါ်တယ် EXT4ဖိုင်အမျိုးစားဆိုတာကကြတော့ဘယ်လိုမျိုးတွေမှာတွေ့လဲ system ဖြီချလို့ရမယ်ဖြီချနိုင်ရင်အထက်မှာဖိုင်နေအများကြီးရှိလာမယ်ဆိုတဲ့ဖိုင်အမျိုးစားဒါ EXT4ပဲအမှား system.vendor.product.odm ဒီမှာပါတဲ့ဒီ partition 4ခုပါမယ်ပြီးရင် user data ပါမယ် EXT4 partition လို့အလွယ်တကူသတ်မှတ်ထားလို့ရတယ်ဒါပေမဲ့အဲ့လိုပုံသေးမီတော့မသတ်မှတ်နဲ့သူ့မှာ characteristic တွေရှိရ EXT4 ဆိုဟက်စကုတ် number ဘလောက်ကနေဘလောက်အတွင်းပါရှိရမယ်ဖိုင်စိုက်ရှိရမယ်ဘလောက်ကနေဘလောက်အတွင်းရတော့ header ရှိရမယ်ပါညာဆိုပြီးတော့သူ magic header ရှိတယ်ဒီ magic header မြင် EXT4 ဆိုပြီးရှင်းပြထားတယ်ကျွန်တော်အဲ့လောက်ထိတော့အသေးစိတ်မရှင်းတော့ဘူးဒါပေမဲ့မျက်စိထဲမှာမြင်အောင်ကြည့်ပါ EXT4 ဆိုတဲ့ partition အမျိုးအစားဘယ်လိုမျိုးစားလဲဆိုတော့ဖြီးချခြင်းအထက်မှာ file တွေရှိမယ် folder တွေရှိမယ် application တွေ application လို့မပြော file တွေ folder တွေထပ်ရှိမယ်ပေါ့
ဖြည့်ချလို့ရတယ်။ဘာနဲ့ဖြည့်ရမှာလဲဆိုတော့ AH default unpack ကနဲ့ဖြည့်ချလို့ရတယ်။နောက်တစ်ခုကဘာမျိုးစားလဲ။ဒီ super.img ဆိုတဲ့ firmware တွေထဲမှာတွေ့ရတဲ့အမျိုးစားကဘာမျိုးစားလဲဆိုတော့ sparse sparse file အမျိုးစား။ sparse file အမျိုးစားဆိုတာဘာလဲဆိုတော့ file size ပေးတဲ့အမျိုးစား။ဆိုလိုတာကခင်ဗျားတို့ user data ကို backup ထုတ်ဖူးလိမ့်မယ်။အရင်တော့ကပဲဖြစ်ဖြစ်အခုခင်မှာပဲဖြစ်ဖြစ် EMFC ခွာပြီးတော့ပဲ backup ထုတ်ထုတ် ground 8ဒါမှမဟုတ် ground 6ဒါမှမဟုတ် MDK USB ပေါ်ကနေပဲ backup ထုတ်ထုတ် user data ကို backup ထုတ်ဖူးလိမ့်မယ်။ထုတ်လို့ရလာတဲ့ user data site ကအကြီးဖြစ်နေလိမ့်မယ်။အကြီးပဲအရာမကြီး။ဟုတ်ပြီ။ဘာဖြစ်လို့အကြီးဖြစ်တာလဲ။အဲ့ဒီ user data raw partition မလို့raw partition ဆိုတာ site ကြီးတယ်အဲ့လိုမှမဟုတ်ဘဲနဲ့ firmware ထဲမှာပါတဲ့ user တွေကျတော့ site ကသေးတယ်အဲ့ကောင်ကျတော့ sparse user data လို့ခေါ်တယ်ဟုတ်ပြီအဲ့ raw versus raw image versus sparse ဘာကွာလဲဆိုတာကျွန်တော်နောက်ခေါင်းစဉ်တစ်ခုမှာရှင်းပြမယ်လောလောဆယ်ဒီကောင်တက်ကတော့အလွတ်မှတ်ထားလိုက်ပါ super img ကဘာပါလဲ partition 4ခုပါတယ် system.img vendor.img product.img odm.img ဒီထဲမှာမှ odm က3ညင်လဲ3မဲမ3ညင်လဲမ3ပြီးတော့သူ့ရဲ့အမျိုးအစားက ehd4 အမျိုးအစားနောက်တစ်ခုက sparse file format sparse format ဆိုတာ file size အသေးလို့ပြောလို့ရတယ်ဟုတ်ပြီနော် sparse format ဆိုတာ file size အသေးအဲ့ဒါအောင်မှာ raw ဆိုတာ file size အကြီးတော့ raw ဆိုတာကတော့ဒီမှာ super img က sparse file format အသေးနဲ့သုံးမယ်ဟုတ်ပြီနောက်တစ်ခုအဲ့တော့ဒီ file 4ခုကဘာဖြစ်လို့ပေါင်းပြလိုက်တာလဲဘာဖြစ်လို့ပေါင်းပြလိုက်တာလဲဆိုတော့အဓိကတော့ Google ရနေစတာသူရဲ့ရာဇဝင်ကဟိုရင်ရင် Android 9အထိက Google ကဖုန်းတွေထုတ်တယ်ပြီးတော့ကျတော့သူရဲ့ website မှာလည်းဒီကောင်ကအများတန်းအဲ့လို system img လို့ပါတော့အများတန်းပေးနေရတယ်ဗျာအဲ့တော့ Google ဖုန်းမှာတွေ့ကြည့်လိုက်ရင် system ab partition ဆိုပြီးရှိတယ် ab partition ဆိုပြီးရှိတယ်အဲ့ဒါလို့ရေးမှာပေါ့ sorry ab partition ဆိုပြီးရှိတယ်အဲ့တော့ Google ရနေ firmware တစ်ခုထုတ်ရင် AB partition နေအတွက်တခါတည်းအကုန်လုံး dynamic partition လို့ခေါ်တာအဲ့ AB partition နေအကုန်လုံး dynamic partition အဲ့ dynamic partition နေအကုန်လုံးအတွက်သူက file super.img ဆိုပြီး define နဲ့ထုတ်ပလိုက်တယ် Android တိုင်းမှာအထက်မှာကျတော့ sensor img vendor img product img odm img အဲ့၄ခုပါတယ်အဲ့၄ခုကို A နဲ့ B နဲ့ခွဲမထုတ်တော့ဘဲနဲ့ဒီတစ်ခုတည်းပဲထုတ်ပေးလိုက်တယ်ပေါ့ပုံစံပြောင်းသွားတယ်အဲ့တော့ထပ်ကြည့်ရအောင်ဒီ super.img ကဘလို flash ရမှာလဲဘာ file မျိုးစားလဲဆိုတော့ ehd4 နဲ့ sparse file မျိုးစားအဲ့တော့ဘလို flash ရမှာလဲဆိုတော့ flash ရင် facebook ကနေ flash လို့ရတယ် facebook flash သူ့ရဲ့ flash ရမှာပုံစံ super.img ဒီ command နဲ့ flash လို့ရတယ်ဘာလို့လဲဆိုတော့ facebook command ရဲ့အသုံးက facebook flash နဲ့ command ရဲ့အသုံးက flash partition နာမည်ရေးမယ်ပြီးတော့ file နာမည်ရေးမယ်သူရဲ့ပုံစံနည်းကဒီလို Facebook flash partition file နေ Facebook flash partition file ဒီ partition နေရာမှာနောက်က file ဝင်သွားမယ်ဆိုတဲ့အတိတ်ပဲရှိတယ်အဲ့တော့အပေါ်က command ရဲ့အတိတ်ပဲက super ဆိုတဲ့ partition နေရာမှာ super.img ဆိုတဲ့ file ဝင်သွားမယ်ဆိုတဲ့အတိတ်ပဲရှိတယ်ပြဿနာတစ်ခုရှိတယ်ဘာလဲဆိုတော့ခင်ဗျားတို့ system partition တခုတည်းဒါမှမဟုတ် vendor တခုတည်း product တခုတည်း odm တခုတည်းအဲ့လို partition တခုတည်း flash ရင် flash လို့မရတော့ဘူး facebook flash system system.img မရတော့ဘူး facebook flash vendor vendor.img မရတော့ဘူး facebook product product.img မရတော့ဘူး facebook flash odm odm.img မရတော့ဘူးဒါပြောထားတယ်လဲဆိုတော့ဒီအပေါ်က partition 4ခုလုံး4ခုလုံးเนาะ system vendor product odm ဒီ၄ခုလုံးကremove from gpt gpt partition table guid partition table ပေါ့နော် partition table တွေကနေမှဒီ partition နံပါတ်၄ခုထုတ်ပလိုက်ခံရတယ် system ဆိုတော့အဲ့တော့Android တန်းမှာလာရင် system partition ရှိလားဆိုမရှိတော့ဘူး vendor partition မရှိတော့ product partition မရှိတော့ odm partition မရှိတော့သူတို့ gpt တွေကနေထုတ်ပလိုက်တယ်ဒါပေမဲ့တော့ emfc ခွာပြီးထုတ်ချင်သလားဒါမှမဟုတ် 9000 ကထုတ်ချင်သလားဒါမှမဟုတ် isp ထောက်ပြီးထုတ်မလားဘယ်ကနေပဲထုတ်
ဒီ partition နာမည် 4 ခုတွေ့မှာမဟုတ်တော့ဘူးအဲ့တော့ android တက် မှာ ဒီ partition နာမည် 4 ခု uf file ပေါက်မှာပဲဖြစ်ဖြစ် easy git တက် မှာပဲဖြစ်ဖြစ် ဘယ်ကနေပဲဖြစ်ဖြစ် ထုတ်လိုက်လို့ packet ထုတ်လိုက်လို့ ဒီ partition နာမည် 4 ခုမတွေ့တော့ဘူးဆိုရင် ခင်ဗျားတို့ and all မသွားပါနဲ့ ဒီ partition 4 ခုလုံးက super partition နဲ့မှာသွားပေါက်နေ ဒီ partition 4 ခုရဲ့နာမည်ကို gpd တွေကနေ remove ဆိုပြီးဖယ်ရှားပြတ်ခတ်နိုင်ရတယ် 4 ခုတစ်ခုပေါင်းလိုက်တယ်ပေါ့ အဲ့တော့ဘာဖြစ်သွားလဲဆိုတော့ folder ထဲမှာကြည့်ရတာမျက်စိတားရှင်းသွားတာပေါ့မဟုတ်ဆိုပေါ့စစ်တက်4ခုတစ်ခုပေါင်းသွားတော့ရှင်းသွားတယ်ဒါပြီနော်အဲ့တော့ခင်ဗျားတို့ system တခုလဲ flash in flash လို့မရတော့ facebook flash system non-img မရတော့ facebook flash banner banner non-img မရတော့ product product non-img မရတော့ odin odin non-img မရတော့ နောက်တစ်ခုဒါကဒီအခုပြောနေတဲ့ file တွေ partition တွေအကုန်လုံးက ဘယ် file တွေလဲဆိုတော့ဟိုက file တွေနော် facebook firmware တွေက file တွေ xiaomi မှာဆို facebook firmware တွေက file super img ပါညတာတကဒါ facebook firmware တွေက file ဟုတ်ပြီ ot တွေက file ကိုဘယ်လိုလုပ်မလဲ ot ကဘယ်ဖုန်းမှာတောင်းမှာလဲ အမြင့်ဖုန်းမှာတောင်းမှာပြီ xiaomi ရောမဘဝထင်မနေနဲ့ one plus 2 ရှိတယ် ပြီးတော့ကျတော့ဟိုကောင်ရှိမယ် black shirt ရှိမယ် google ရဲ့ official google ရဲ့ pure android ကိုတုံးနေတဲ့ phone တွေအများကြီးရှိတည်တယ် google ရဲ့ pure android ကိုတုံးတဲ့ phone တွေကျတော့ facebook firmware ကရှားတယ် သူတို့ကျတော့ဘာနဲ့လာလဲဆို OTA နဲ့လာတယ် OTA firmware တွေပဲများတယ် zip firmware ပေါ့ OTA zip firmware တွေကဘာပါလဲဆို OTA zip firmware တွေမှာ payload drop in ဆိုပြီးပါတယ် payload drop in သူကကျတော့ partition တွေ ခုနက partition တွေ တခုတည်းမကအောင် သူကအများကြီးပေါင်းထားတာ သူထဲမှာကျတော့ payload drop in ကိုဖြည့်ချလို့ရတယ် system.img ဘာညာတာတကား ခုနကလို partition တစ်ခုချင်းတွေထပ်မြင်ရတယ် အဲ့တော့ခင်ဗျားစီမှာ payload drop in ရှိတယ် ဒါပေမဲ့ phone က recovery ဝင်လို့မရတော့ OTA zip ဖြစ်တဲ့ red recovery ကနေတင်ရမယ် ပြဿနာ recovery ဝင်လို့မရအောင် facebook ပဲဝင်လို့ရတယ် အဲ့တော့ payload drop in ကိုဖြည့်ချလိုက်ရင် super.img ထွက်မလာဘူး payload drop in ဖြည့်ချလိုက်ရင် system တို့ boot recovery တို့အဲ့လို partition တစ်ခုချင်းချင်းပြထွက်လာမှာ အဲ့တော့ payload drop in ဖြည့်လိုက်လို့ system ရလာမယ် ဆိုရင်ခင်ဗျား system ကိုဘယ်လို flash မလဲ စဉ်းစားရဖြစ်သွားပြီเนาะ banner ရလာရင် banner ကိုဘယ်လို flash မလဲ product ရလာရင် product ကိုဘယ်လို flash မလဲ အဲ့လို partition တစ်ခုချင်းစီခွဲရမှာ OTA ထဲမှာကျတော့ မယုံရင် ဖြည့်ကြည့်လို့ရတယ် payload drop in extractor ဆိုပြီးရှာကြည့်ပြီးတော့ရင် one plus ပဲဖြစ်ဖြစ် google pixel phone တွေပဲဖြစ်ဖြစ် android 10 တော့ဖြည့်ရမယ်เนาะ သူတို့ရဲ့အတွက် partition အဲ့ payload drop in OTA zip file ရှာကြည့်ပြီးတော့ရင် ဖြည့်ချလိုက် zip ကို ဖြည့်ချလိုက် ဖြည့်ချလိုက်ရင် payload drop in ရမယ် payload drop in ကို ဖြည့်တဲ့ software တွေရှိတယ် payload drop in extractor အကောင်နဲ့ ဖြည့်ချလိုက်ရင် ခင်ဗျားရဲ့ partition တစ်ခုချင်းစီထွက်လာလိမ့်မယ် any partition တွေကို ခင်ဗျား facebook ကနေ blue flash မှာလေ ဟုတ်ပြီနော် နောက်တစ်ခု data ထားပါ data တက္ကနတ် အရေးမကြီးဘူး ဒီ point ဟာပဲ set သွားရအောင် facebook flash super super.img ဆိုပြီးတော့ super partition super.img ကို super partition နဲ့မှာ flash လို့ရတယ် အဲ့တော့ uf file တို့ easy jitter တို့ကနေ emmc ကိုခွာပြီးကျင် system partition ဆိုတဲ့ကောင်မမြင်ရတော့ဘူး vendor partition ဆိုတဲ့ကောင်မမြင်ရတော့ဘူး packet ထုတ်ချင်တော့ထုတ်လို့မရတော့ဘူး super ဆိုတဲ့ခလုတ်တစ်ခုပဲတွေ့မယ် super ဆိုတဲ့ partition တစ်ခုပဲတွေ့မယ် ထုတ်ချင်အဲ့ဒါလေးအမှန်ကြည့်ပြီး packet ထုတ်ဒါပဲအဲ့ဒါပဲရမယ် ဟုတ်ပြီ အဲ့တော့ ဘာပြဿနာရှိလဲ ဘာပြဿနာရှိလဲ ဒီ firmware တဲ့က super.img ကို emmc ခွာပြီးကျင်ရတလား firmware တဲ့က EHD4 format တွေကို EMMC ခွာပြီးရင်ရတယ်လားဆိုတော့အဲ့ကောင်ကမရဘူးဒါလေးတစ်ချက်မှတ်ထားနော်ဒါလေးကခင်ဗျားတို့အရင်တော့ကနေစပြီးတော့အခုတတိလဲအသုံးဝင်နေလိမ့်မယ်နောက်ထပ်လဲအသုံးဝင်နေလိမ့်ဦးမယ် EMMC ခွာမယ်ကြည့်ရင် EHD4 file ရေးမယ်ဆိုရင် sparse file format ရေးလို့မရအောင် raw တွေကိုပဲရေးခံမယ် အဲ့တော့ခင်ဗျ
Xiaomi bo, adika Xiaomi. Adomya ni ale Xiaomi yo no. EMMC data backup ba phit lo lo da le. Firmware de ga file ne ba phit lo ma lo da le. Ba phit lo ma lo da le so firmware de ga file ni ya. Firmware de ma tong tha de EH4 file ni ye format ga sparse file format phit. Sparse file format phit ni le. အဲ့ဒါတွေကို UFI နဲ့ပဲဖြစ်ဖြစ် easy jitter နဲ့ပဲဖြစ်ဖြစ် user part မှာ UFI မှာဆို user part ထဲမှာ firmware တွေရဲ့ file တွေကို UFI ရဲ့ user part ထဲမှာသွားရေးလို့ no လာမှာမဟုတ်ဘူးရေးလို့မရအောင်မဟုတ်ရေးလို့ရတယ် no လာမှာမဟုတ်ဘူး easy jitter ဆိုလည်းအတူတူပဲဒီ firmware တွေရဲ့ partition တွေကို easy jitter ထဲမှာ partition တစ်ခုချင်းစီအမှန်ကြီးချစ်ပြီးတော့ raw အနေနဲ့သွားရင် no လာမှာမဟုတ်ဘူးရေးချင်တယ်ဆို factory format ကနေ factory firmware factory image ကနေသွားရေးလို့ရမယ်ဒါပေမဲ့ဒီဘက်က user path ထဲကနေသွားရေးလို့မရအောင်အဲ့ဒါလေးတစ်ချက်သတိထားပါနောက်တစ်ခုက backup ထုတ်ထားတဲ့ file တွေဥပမာ system လို့ system partition passive partition emmc ခွာပြီးထုတ်ထားတဲ့ file တွေကို facebook ကနေ flash လို့မရအောင် facebook flash system system တော့ img ဆိုပြီးတော့ firmware တွေကောင်းမဟုတ်ပဲね emmc ခွာပြီးထုတ်ထားတဲ့ system ကိုသွားပြီးတော့ facebook ကနေ flash လို့ရမှာမဟုတ်ပါဘူးဘာဖြစ်လဲဆိုတော့ facebook flash က sparse file ဝင်လက်ခံတယ်sparse partition ကိုပဲလက်ခံတယ် sparse folder ကောင်တွေကိုသွား flash လိုက်မှဖြစ်မလဲခင်ဗျာအခြေအနေမကောင်သေးရင်သေးတတ်တယ်အရေးမခံတာမျိုးလည်းဖြစ်ချင်းဖြစ်မှာကြုံမှုလို့ oneplus တလုံးမှာကြုံမှုလို့အဲ oneplus မှာ facebook ကနေခုနကဗါလဲ backup ထုတ်ထားတဲ့ file ကိုသွား flash တယ်ဘာဖြစ်လဲဆိုတော့အဲ ram dump mode တို့ဗါလို့အမျိုး sacrament မှာစာတွေရှောက်ပေါ်ပြီးတော့အဲ့လိုဘဲမုံမမွင်တော့အဲ့လိုမျိုးပြဿနာတွေဖြစ်တယ်အဲ့တော့သတိထားပါခွဲရရရင် facebook မှာတုံးတာFacebook မှာတုံးတဲ့ file format က sparse file format အဲဒါကြောင့် Facebook firmware တွေအကုန်လုံးနဲ့လာတဲ့ကောင်တွေက sparse file format နဲ့လာမယ်။ကျန်တဲ့ကောင်တွေ ADB ကနေ backup ထုတ်ထားတဲ့ကောင်ဖြစ်ဖြစ် EMMC DL ကနေထုတ်ထားတဲ့ကောင်ဖြစ်ဖြစ် box dongle တုံးပြီးထုတ်ထားတဲ့ကောင်ဖြစ်ဖြစ်အကုန်လုံးက raw တုံးတယ် raw ဆိုတာဘာလို့ပြောလဲဆိုတော့ non-sparse ကိုပြောတာ sparse မဟုတ်တဲ့ကောင်တွေပဲ flash လို့ backup ထုတ်လို့အဆင်ပြေမယ်sparse ဒီကောင်ကတော့ background နဲ့ facebook နဲ့တုံးလို့ရတာပြီးတော့နောက်တစ်ခုက original firmware ပေါ့နော် facebook firmware ပဲထားပါတော့ facebook firmware ထဲမှာပါတဲ့ကောင်တွေက sparse file နေ backup ထုတ်ထားတဲ့ကောင်တွေကတော့ raw အဲ့တော့ raw က raw နဲ့ပဲပြန်လို့ရတယ် sparse က sparse နဲ့ပဲပြန်ရလို့ရတယ်မဟုတ်ဘူးဆိုရင်ဒီ sparse file ကို raw နဲ့ raw အနေနဲ့တွားရလိုက်ရင် no လာမှာမဟုတ်ဘူးဒါဘာလဲညာလဲ sparse ဆိုတာဘာလဲ raw ဆိုတာဘာလဲကနောက်မှတခါတက်တက်ကျွန်တော်ရှင်းပြမယ်အဲနည်းနည်းလေးထပ်သိချင်တယ်ဆိုရင်တော့ဘာလဲ Xiaomi account bypass ထဲမှာ passive ကိုနည်းနည်းပြင်နေနားမှာအဲ့ထဲမှာပါတယ် share video ထဲမှာ Xiaomi ခန်းထဲမှာအဲ့ဒါတစ်ချက်ပြန်ရှာကြည့်လို့ရအောင်မယ်ဟုတ်ပြီအဲ့တော့ဒီ super.img ကိုဖြည့်ကြည့်အောင် Facebook ကနေ define ချင်းတွေ flag လို့ရဖို့ဖြည့်ကြည့်ကြည့်ဘယ်လိုဖြည့်ကြည့်ကြမလဲဆိုsuper.img ကိုဖြည့်ဖို့ linux လို့ linux လို့တယ် window ပေါ်မှာဖြည့်ဖို့ do မထွက်သေးဘူးလောလောဆယ်အထိ2020အခုလက်ရှိအထိမထွက်သေးဘူးဒါပေမဲ့နောက်ကျရင်တော့ထွက်လာမလားမသိဘူးကျွန်တော် linux လို့လဲ window 10သုံးနေတဲ့လူတွေအတွက်ကတော့ window မှာဒီကောင်က support တခုပေးတယ်ဘာလဲဆိုတော့ window subsystem on linux subsystem of linux subsystem ဆို window ထဲမှာပဲ linux ကိုသုံးလို့ရအောင်လုပ်ပေးထားတယ်ဘာလဲခေါ်ဘာလို့ခေါ်လဲဆိုတော့ WSL လို့ခေါ်တယ် WSL မြန်လို့အနေနဲ့ internet မှာရှာကြည့်လို့ရတယ်အဲဒါ audio partition ပေါ့ထားပါတော့ how to open WSL on linux ဆိုပြီးတော့ရှာကြည့်ပါ window subsystem linux ဟုတ်ပြီနော် enable WSL in window with ubuntu ဒီဗီဒီယိုလေးတခြားဟာတွေကြည့်ပြီးသွားရင်ဆက်လုပ်လို့ရမယ်ဒီအကြောင်းကကျွန်တော်မရေးပြတော့ဘူးဒီ window ပေါ်မှာ linux တခုဘယ်လိုဆောက်မလဲကျူရဘူးတင်မှာမဟုတ်ဘူးပြီးတော့ window power down ပိတ်ဖွင့်စရာလုံးဝမလိုဘူး window key လေးတစ်ချက်နှိပ်ပြီးတော့ WSL လို့ရိုက်လိုက်တာနဲ့ဒီမှာ linux အတွက် command ထွက်လာလိမ့်မယ်ဒါလေးနှိပ်လိုက်ရုံပဲဒီမှာကြည့် dollar သင်္ကေတလေး dollar သင်္ကေတလေးဆိုကြတဲ့ကဒါ linux ထဲကိုဝင်သွားပြီဆိုတဲ့အဓိပ္ပာယ်ရှိတယ် okay เนาะအဲ့တော့တခြားဘာမှမလိုဘူး WSL ဆိုတာလေး install လုပ်ထားလိုက်ပါခင်ဗျားတို့ develop လုပ်မယ်ပြီးတော့ကျတော့ android အကြောင်း android ကိုအဲဟိုပြန်လုပ်မယ်ပေါ့reverse engineer လုပ်မယ်ထားပါတော့ဒါမှမဟုတ် android နဲ့ပတ်သက်ပြီးတခြား boot တွေခွဲကြည့်ခြင်းနဲ့ system တွေခွဲကြည့်ခြင်းနဲ့ဘာလုပ်ကြည့်ခြင်းနဲ့ဟိုကပြင်ခြင်းနဲ့ဒါပြင်ခြင်းနဲ့ဘာညာဆိုရင်တော့ဒီကောင်လေးထည့်ထားတင်တယ် linux မှာပဲ do တော်တော်များများအဆင်ပြေတယ်ဘာလို့လဲဆိုတော့ linux က free ကို window တောင်မှထည့်ပေးထားတာเนาะ
window ကတောင်မှ linux ကို window ပေါ်မှာအလွယ်တကူသုံးလို့ရဖို့ထည့်ပေးထားတယ်ကျွန်တော်တို့ဘာလို့လဲဒီဟာလေး wsl install လုပ်ပြီးသွားရင် window key နဲ့ပြီး wsl လို့ရိုက်လိုက်တာနဲ့ window ပေါ်မှာ linux အတိုင်းတပုံစံနဲ့သုံးလို့ရတယ်ဆောက်ရမ်းမိုက်တယ်အဲ့မှာကြည့်ဦးဘာမှကိုလုံးဆရာမလို့ command ရိုက်အောင်မယ် linux ဆိုတာ command ကိုဒီဟာလေးပေါ်လာရင်ကိုကျွန်တော်အလုပ်လုပ်လို့ရတယ်ဟုတ်ပြီအဲ့တော့ဆက်သွားကြည့်အောင်ဒီကောင်ကိုဖြီးမယ်ပေါ့ဖြီးဖို့ဘာလို့မလဲ extract ဖြီးကြည့်ခြင်းဖြီးကြည့်ဖို့ဘာလို့မလဲဘာလို့မလဲဆိုရင်နံပါတ်1 WSL လို့မယ် window system ဒီနောက်လေးမှာ in လား off လားမသိဘူးအဲ့ဒါမသိတော့ထားလိုက်တော့ window subsystem linux ပေါ့ in လား off လား window subsystem off linux လား window subsystem in linux လားဘာလဲမသိဘူးအဲ့ဒါထားလိုက်တော့ဒီကောင်လေးလို့မယ်ဒီကောင်လေး install လုပ်နေရ YouTube မှာပဲဖြစ်ဖြစ် Google မှာပဲဖြစ်ဖြစ်ရှာကြည့်လိုက်ပါအရန်လွယ်တယ် Windows 10သုံးထားတဲ့လူတွေပဲရမယ်နော် Windows 7မရဘူးအဲ့တော့ Windows 10တင်ပါ Windows 10ကို 64 bit တင်ပါ RAM 4 GB လောက်အလုပ်ဖြစ်ပြီအဲပြီးသွားရင်ဘာလုပ်မလဲ LP and pack ဆိုတဲ့ binary file တစ်ခုလို့ LP and pack LP and pack ကဘယ်ရရမလဲပေါ့ကျွန်တော်တစ်ချက်ရှာပြမယ်GitHub မှာပဲတွေ့ကြည့်အောင် GIT HUB GitHub LP and pack တွေ့ပြီเนาะဒီရထိတ်ဆုံးမှာပဲအဲ့မှရှိရ download ခလုတ်တန်းထည့်လိုက်အောင်မယ်ထွက်လာရလာလိမ့်မယ် firmware extractor ဒီမှာ down နေပြီးသွားရင်အဲ့ဒီမှာကျွန်တော်ဟိုဒီနေ့ကဒေါင်းမိသားရှိတယ်ဒီမှာဒါလေးအတူတူပဲဒါလေး copy ကူးမယ်ပြီးသွားရင်ခုနက super.img နဲ့ folder တစ်ခုထဲမှာသွားထားမယ်ကျွန်တော် super.img ကိုဘယ်ထဲမှာထည့်ထားလဲဆိုတော့ဒီထဲကမှာ desktop ပေါ်က new folder ထဲမှာထည့်ထားပြီးသားရှိမယ်အော်ဒီမှာ lb unpack ပါထည့်ထားပြီးသားဒီကောင်နဲ့အတူတူထားပြီးသွားရင်ကျွန်တော်ဖြီးကြရအောင်ဖြီးဖို့ကလည်းဒီမှာ wsl ကိုဖွင့်မယ်အပြောင်းပါဒီနှစ်ခုလို့မယ် Windows 10မှာဆိုရင် WSL Windows Subsystem Linux လို့မယ်ပြီးသွားရင် binary file တခုလို့မယ် LP and pack ဆိုတဲ့ binary ဒီကောင်က Windows software မဟုတ်တော့ EAC တွေပါတယ်မှာပါဦးဒီတိုင်းလေးသုံးရုံပဲလောက်အောင်မယ်ဟာကဒီ WSL ကိုဖွင့်မယ် WSL ကိုဖြတ်မို့ Windows key ကိုနှိပ်ပြီးတော့ WSL ဆိုပြီးရိုက်လိုက်ရင်ထွက်လာမယ်ပြီးသွားရင်ခုနကဒီ folder တွေကိုသွားမယ်ဗျဒီ folder ကဒီ new folder တွေကိုသွားမယ် C တဲကsorry c တဲက user တဲက abcdef တဲက desktop တဲက new folder တဲကိုသွားမယ် new folder မှာကျွန်တော်ဒီမှာ space တစ်ချက်ပါနေလို့ရေးတာကလေးကတပဲကုတ်ခံဘယ်လိုသွားရမလဲပေါ့နော်ဒီရောက် linux မှာသွားတဲ့အတိုင်းပဲ cd space ပါ c ရင်းဆောင် c ဆိုတဲ့ folder တဲတော့ဒီလိုသွားတယ်ပြောင်းပြန်သွားမယ်နော်ဒီပေါ်မှာရေးထားတဲ့ style ကc အဆက်လေးနှစ်ဆက်ပြီးတော့ရတော့ဒါ forward slash user abcdef forward slash desktop forward slash new folder ဒီမှာရေးထားတဲ့ design ကဒါ window မှာရေးတဲ့ design ဒါရုပ် copy သွားကူးလို့မရအောင်ဒါရုပ် copy ကူးပြီးဒီမှာသွားရင် error တက် cd ဆိုပြီးဒီလိုအာဒီလိုသွားရင်မရအောင် error တက်မယ်ထားပါတော့ဟိုဟာဖြစ်နေလို့လားဘာလားညာလားဆိုကျွန်တော် double click ခံပြီးတော့ပဲကြည့်ကြည့်လိုက်ဝင်မသွားဘူးတိလားဒီထဲမှာပဲရှိသေး mndc window ဒီထဲမှာပဲရှိသေးကျွန်တော်အဲ့တော့ဘယ်လိုသွားရမလဲ MND တဲ့ထိပြန်ထွက်ရအောင် CD အရင်ဆုံး MND နှိပ်လိုက်မယ် MND တဲ့ကိုရအောင်မယ် LS ရိုက်ကြည့်မယ် LS ဆိုတာ list ပြဒါ will android command နဲ့တူတူပဲ shell command နဲ့တူတူပဲ LS ရိုက်လိုက်ရင် CAD ရဲ့ E ရဲ့ရှိရဆိုလိုတာက CDE ဆိုလိုတာက CDE ဆိုတာဘာကိုပြောရလဲဆိုတော့ CDE ဆိုတာကျွန်တော်ရဲ့ DC ရဲ့ DD ရဲ့ DE ရဲ့ကိုပြတာကျွန်တော်ထည့်ရတာ C တွေက user တွေက ABCDEF တွေက desktop တွေက new folder တွေကိုသွားမယ်ဆိုတော့အဲ့တော့လွယ်တယ် cd c ဟုတ်တယ်နော် c တဲ့ကိုရောက်ပါမယ်အမှ ls ရိုက်ကြည့်မယ် ls ရိုက်ကြည့်လိုက်ရင်ဘာတွေတွေ့မလဲဆိုတော့ nan ဟိုကဆို user တို့ window တို့ window တက် upgrade ရှောင်းမိတယ်ဟုတ်လားတော့ကြည့်ကြမယ် av esw av esw get current get current ဟုတ်ပြီကျွန်တော်ဒီ c folder တွေကိုရောက်ပြီ c folder တွေကမှာဘယ်ထည့်လို့သွားမလဲဆို user folder တွေကိုထပ်သွားမယ် user folder တွေကိုထပ်သွားဖို့ cd users useruses user စလုံးပေါင်းอ่ะ ur အကြီးထပ်နေမယ်အဲ user တွေကိုရောက်သွား ls ထပ်ရိုက်ကြည့်အောင်ဟုတ်လားလို့
all user ပါတယ် user all user entry ဆိုတဲ့ folder ပါတယ် default ပါတယ် default user ဘာညာဘာညာ public du mobile abcdef desktop ini ဒီမှာတဖွက်ထားတဲ့ file တွေလည်းအကုန်မြင်ရတယ်ဒီကောင်ကဟုတ်ပြီအဲ့တော့နောက်ထပ်ထပ်သွားမယ်ပြန်ထပ်သွားမယ်ဆို cd abcdef ထဲကိုထပ်သွားမယ် abcdef ထဲကိုရောက်သွားပြီပေါ့သူကကိုရောက်သွားတဲ့နေရာကိုဒီဒေါ်လာသင်္ကေတလေးရဲ့ရှေ့မှာပြပေးထားတယ် abcdef ထဲကိုရောက်သွားပြီဒီထက်မှကျွန်တော် desktop တွေကိုဆက်သွားမယ် cd desktop desktop တွေကိုထပ်သွားမယ် desktop တွေကမှ new folder new folder newfo folg ရတယ်လို့သွားရိုက်လို့မရဘူး desktop ဒီမှာ new folder ဒီ new folder ဒီလိုသွားရိုက်လို့မရဘူးတွေ့လား too many argument error လာပြတယ်ဘာဖြစ်လဲဆိုတော့ဒီမှာ space bar ပါတယ်လို့ဒီမှာလည်း space bar ပါတယ်ခင်ဗျားတို့လုံးလို့ရတာနှစ်ခုရှိရဲ့တစ်ခုက d folder name ကို space bar မပါပဲမှတ်ဒါမှမဟုတ်နောက်တစ်ခုက space bar ပါတဲ့ folder name ကိုကုတ်ထဲထည့် double ကုတ်ထဲထည့် double ကုတ်ထဲထည့်လိုက်ရင်ဒီမှာ new folder ရောက်ပါ ls ကြည့်လိုက်မယ် find find တွေ့မယ် lpn tag နဲ့ super.img ဒါဆိုအလုပ်ဖြစ်ပြီအဲဒီ folder ရဲ့ရောက်သွားပြီဆိုရင်အဲ့တော့ command က cd ကျွန်တော်ဒီမှာရေးတဲ့ဟာပဲပြပေးလိုက်မယ်နော် c mnd c mnd c mnd ဆိုတာကတော့ root folder ပေါ့ c မရောက်ခင်ခင်ဗျားရေ my computer ဆိုတာနဲ့အတူတူပဲ c user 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 a b c d e f s k t o b desktop new f f l d ဒီနောက်ခုကို double quote ထည့်ထည့်မယ်ဘာဖြစ်လို့ double quote ထည့်ထည့်ရတာလဲ new folder s space ပါတယ်လို့ပြီးတော့နောက်တစ်ခုကဘာလုပ်ရမလဲဆိုတော့ permission ပြောင်းပေးရမယ်ဒီကောင်ရဲ့ dlpn pack ဆိုတာကတော့ run နဲ့ file run နဲ့ file ဆိုတော့ executable exe ဆိုတဲ့ computer software လိုမျိုးပဲဒီကောင် linux software နှစ်ချက်နှိပ်တာနဲ့သူက run လို့ရအောင်လုပ်ပေးရမှာ linux မှာက linux မှာ permission တွေရှိရယ် run ရင် run လို့ရမယ် permission ထားပေးရတယ်ပြီးတော့ကျတော့ကြည့်ရုံပဲ read only ဆို read only permission ထားပေးရတယ် dlpn pack ကိုလည်း run မှု run နဲ့ permission ပြောင်းပေးရတယ် run နဲ့ permission ကဘာလဲဆိုတော့ chmod ချိန်မှုခွန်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 ငါးငါးလဲရတယ်ခွန်လေးလုံးလဲရတယ်ခွန်ငါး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 လဲရတယ်ခွန်လေးလုံးလဲရတယ်ခွန်ခွန်ခွန်လဲရတယ်ကြိုက်ထားရေးတုံညာခွန်ငါးငါးလဲရတယ်တုံညာခွန်ခွန်ခွန်လဲရတယ်ကြိုက်ထားရေးခွန်လေးလုံးရေးလိုက်တော့ full permission လုံးဝအပြည့်ပေါ့ဘာကြီးရမလဲ lpn pack permission ပြောင်းလိုက်ပြီဒါပဲခင်ဗျားအရင်က permission ပြောင်းလိုက်တဲ့ဟာကိုဘာပြောင်းလဲသွားလဲဒီကအမြန်လေးအလွယ်တကူကြည့်လို့ရမှာမဟုတ်ဘူး GM command lp ဟောနေဦးဒီဘက်မှာတစ်ခေါက်ထည့်ရေးပြောင်းမယ် chain mode ခွန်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  lp and pack လို့ရေးမယ်ပြီးတော့နောက်ထပ် command ဒီကောင်အဲခုနလိုဒီလို lp and pack လို့ binary file နေပေါ့ run နဲ့ executable file နေကို linux မှာဘယ်လို run လဲဆိုရင်အဆက်လေးရဲ့ dot လေးရဲ့ lp and pack လို့ run နေဒါလို့ရေးပြရတယ်ဒီနာမည်ကြီးပဲပြန်ရေးလို့မရအောင်เนาะဒီရှေ့ကအဆက်လေးရယ်အဆက်လေးရယ်ဒါ backslash လား forward slash လား backslash ရယ်နှစ်ခုရေးပြရတယ်ကြည့်ကြရအောင်ဒါလိုမျိုး lpn pack လို့ရေးမယ်ပြီးတော့ရင်နောက်တစ်ခုက super.img ဆိုပြီးတော့ဒါလိုရေးမယ်နှိပ်လိုက်ပါအလုပ်လုပ်နေတယ်အလုပ်လုပ်နေမှာကျွန်တော်ဘယ်လိုသိမလဲ new folder တွေမှာဒီမှာ file တွေရောက်လာကျွန်တော် refresh နှိပ်ကြည့်မယ်အဲ့ဒါညတ်လာလိမ့်မယ်เนาะsys banner ဖြစ်နေတယ်လောလောဆယ် odm ဖြစ်ပြီးသွားပြီ product ဖြစ်ပြီးသွားပြီ banner ဖြစ်နေတယ် banner ဖြစ်နေမပြီးသေးခဏစောင့် banner လည်းပြီးသွားပြီ system ရောက်သွားပြီပြီးသွားရင်စာလေးပြတ်ပေါ်လာလိမ့်မယ်လေးစောင်းရမယ်အဲ 3.33 ပါညာပေါ့ဟောပြီးသွားပြီပြီးသွားရင်ဒီလိုမျိုးကာစာလေးပြန်ပေါ်လာမယ်စာပြန်ရိုက်လို့ရမယ်ဒါဆိုရင် super.img ကိုဖြည့်ချလိုက်လို့ပါတီရလာမယ် partition 3ခုမြင်ရပြီ odm product system banner ဒီ partition 3ခုမြင်ရပြီဒါဆိုပြီးသွားပြီလားပြီးသွားပြီဒါမှခင်ဗျားတို့ကျွန်တော်ဂျားထဲမှာတဆင့်မြုပ်ခဲ့တယ်ပါတဆင်မြုပ်ခွဲတာလဲဆိုတော့ဒီမှာကြည့်အောင် super.img က 9GB လောက်ရှိတယ်19တင်းဆိုတော့ခုနကခင်ဗျားတို့ကိုကျွန်တော်ဒီ desktop ပေါ်ကကျွန်တော်ရဲ့ firmware ထဲမှာပါတဲ့ super.img က
ဘယ်လောက်ရှိမယ်လို့ထင်လဲ focus ပဲရှိရဲ့ trick လုပ်လိုက်တယ်ကြည့်အောင်ဒီ focus ကိုဖြည့်ကြည့်အောင်ခုနစူပါလဲဒီတရားဟာပဲเนาะအတူတူပဲဖြည့်ကြည့်ကြရအောင်ဆိုတော့ကဒီစူပါလေးကိုကျွန်တော်ပြန်ဖြည့်လိုက်မယ်ဒါလည်းအကုန်လုံးဖြည့်လိုက်တော့မယ်ဒါဖြည့်တဲ့နေ့ကပြီးသွားပြီဒါပဲအဲရောက်လာပြီပြန်ဖြည့်ကြည့်မယ်နော်ခုနကလို့ဒီ command လေးပြန်ရဲကြည့်မယ် error တက်ဘာဖြစ်လို့လဲဆိုတော့ this image appear to be a sparse image တဲ့ဒီ image ကတဲ့ sparse image ဖြစ်နေမယ်တဲ့ it must be the sparse to be unpacked ဒီ sparse image ကြီးပေါ့ firmware တရား image file ကြီး super.img လိုက်ကြီးရဖြည့်လို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီကောင်ဖြည့်လို့ရတာက unsparse အနေနဲ့ပဲဖြည့်လို့ရမှာ it must be unsparse to be unpacked the image to be a sparse imagefile တွေက sparse image ဖြစ်နေတယ်ဒီကောင်ကဖြည့်ကြည့်ရင် unsparse ဖြစ်မှာရမယ်အဲ့တော့ကျွန်တော်ဒီ super.img ကို unsparse ဖြစ်အောင်အရင်လုပ်အောင်မယ် unsparse ဖြစ်အောင်ဘယ်လိုလုပ်မလဲအဲ့ဒီစက်မှာပိုင်းခင်ဗျားတို့ဖြည့်လို့မရအောင်တော့ရှေ့ကပြောခဲ့တဲ့ wsl တွေတွင်းတွင်း lb unpack တွင်းတွင်းမရအောင် super.img က unsparse ဖြစ်မှာရမယ် file တွေမှာပါတဲ့ကောင်က sparse image အဲ့တော့ sparse image ကို unsparse ဖြစ်အောင်အရင်ပြောင်းမယ် unsparse ဖြစ်အောင်ဘယ်လိုပြောင်းမလဲတဲ့ကျွန်တော်ဒီ2ကိုသုံးတယ်ဗျာဘယ်တူကိုသုံးမလဲဆိုရင် window key လေးတစ်ချက်နဲ့ mct လို့ရိုက် mct.v2 pro ကို admin နဲ့ run telephone computer မှာ internet check ကျွန်တော်လက်ဒီဟာ ram ကိုတော်တော်တိုင်ပတ်သွားပါလဲဆို version အဟောင်းကမဖြတ်ထားရဘူးအပြည့်စုံမဖြတ်ထားလဲဆိုတော့မပွင့်ဘူးပြီးတော့ကျွန်တော် internet မချိတ်လို့မပွင့်ဘူးပြီးတော့ကျွန်တော်အောက်မှာ hex editor ဖွင့်ထားလို့မပွင့်ဘူးပြီးတော့နောက်တစ်ခုရှိသေးရပါလဲ usb reader writer တို့ဘာတို့မျိုး remote လုပ်တဲ့ software တွေထည့်ထားတော့မပွင့်ဘူးပြီးတော့တစ်ခါတလေကျတော့လေတော့သူမပွင့်ဘူးဒါပေမဲ့အခုတော့ပွင့်သွားပြီအဲ version အစ်စ်ပြန် download ဆွဲလိုက်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်အရင်မပွင့်တာကအရင်အဟောင်းက virus kite ပါလို့ virus kite တယ် virus ခဏခဏစစ်တော့ virus kite တယ် kite တော့ဒီမပွင့်လာဘူးကျွန်တော်ပွင့်လာလားမပွင့်လာလား mct ပွင့်လာလားမပွင့်လာလားသိချင်ဘယ်လိုလုပ်ရလဲဆိုတော့ control ရဲ့ shift ပြန် escape ပြန်နှိပ်လိုက်ဒီမှာ text manager ပေါ်လာမယ်ပြီးတော့ mct ကိုဖွင့်မယ် admin နဲ့ပဲဖွင့်မယ်နော်admin လောက်ဖွင့်ပြီးတော့ဒီပေါ်မှာတစ်ချက်ထောက်ပြီး m လို့ရလဲမယ်ဒီမှာ mct ပေါ်လာတယ် mct ပေါ်ကဒီဘက် site လေးတွေတက်လာလာလား percentage လေး cpu 3000တက်လာလား memory 3000တက်လာလားကျွန်တော်တစ်ချက်ကြည့်နေတက်လာတယ်တက်လာတယ်ဆိုဒါ mct ပွင့်တော့မယ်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 ပေါ့တက်မလာဘူးဆိုဒီနားမှာပျောက်သွားပြီဆို mct မပွင့်တော့ဘူးအဲ့တော့တက်လာလားမတက်လာလားအခုဒီမှာပွင့်လာပြီလားမပွင့်လာသေးဘူးလားတိတ်ရွက်လေးပေါ်လာတယ်ဒီမှာတက်လာတယ်ဒီမှာတိတ်ရွက်လေးလည်းပေါ်နေတယ်ဒီမှာလည်းရှိနေသေးတယ်ပျောက်သွားပြီမပွင့်တော့ကဲပြန်ဖွင့်ဦးမယ်ခုနကမှပွင့်နေတရားတော့ရှေ့ပြီးပြိမ့်မြာမှားလိုက်ကျွန်တော်တို့ MCT ကိုပြန်ဖွင့်ကြမယ် internal line ရှိဖို့လိုအပ်တယ် internal line ကတယ်လီဖုန်းနဲ့သုံးနေရဆိုခုနကဖုန်းလာတော့လို့ line internet ဖုန်း line ကျသွားတာခဏအခုတော့ရပြီထင်တယ်ဒါခုနလိုပြန်ကြည့်မယ်ဒါလေးကိုပွင့်အောင်မှလားပေါ့အဲ့ဒီမှာ MCTမပိတ်သွားပါနဲ့တော့အဲပွင့်လာပြီโอเค MCT ဘာလို့မပွင့်ရသလဲအကြောင်းရင်းနေရာအများကြီးရှိတယ်နံပါတ်1ကတော့ခင်ဗျားတို့အဲ install မပွင့်တဲ့နေရာမှာနံပါတ်1ကဟို version အဟောင်းကို install လုပ်မိထားရင်လည်းဒီအစ်စ်က install ပြန်လုပ်လို့မရပြန်ဘူးအဟောင်းကိုလုံးဝ uninstall complete uninstall လုပ်ရမယ်ပြီးရင်အဲ internet ချက်ရမယ်ပြီးရင်ဒီအောက်မှာဖွင့်ထားတဲ့နေရာမှာ hash editor တို့ပြီးတော့ usb reader writer လိုမျိုး remote လုပ်တဲ့ software တွေတခါတလေ remote လုပ်ထားမိသွားရင်အဲ့ software တွေကကျန်နေရပြန်အဲ့ဒါတွေဖြတ်ပြရမယ် hash editor ဖြတ်ပြရမယ်ပြီးရင် internal line ရှိဖို့လိုအပ်တယ်အဲ့ဒါမှမပွင့်သေးဘူးဆိုအစ်စ် download ဆွဲပြီးတော့ပြန်ဖွင့်ကြည့်အဲ့ဒါမှမပွင့်သေးဘူးဆိုရင်တော့ကျွန်တော်လည်းမသိတော့ဘူးအဲ့ဒါပဲအခုလက်ရှိ MCT တရားနေ perfection ကနေသွားမလဲရေပေါ့ MCT ကနေ
ဒီ super.img ကို sparse ကနေ non-sparse ပြောင်းသွားမလဲဆို mct ရဲ့ဒီ misc ဆိုတဲ့ miscellaneous ဆိုတဲ့ partition ရဲ့နေသွားမယ်ဒီထဲကိုဝင်မယ် misc ထဲကိုဝင်မယ် sparse ထဲကိုဝင်မယ် ပြီးတော့ဒီအပေါ်ဆုံးမှာ s image to raw image ဆိုပြီးတော့ sparse image to raw image ဆိုတဲ့ function လေးကိုသုံးမယ် ဒါလေးကိုနှစ်ချက်နေမယ် ခင်ဗျားတို့ခုနကပြင်ရင်ね super.img ကိုကျွန်တော်ရွေးမယ် super.img က abcdef ထဲက desktop ထဲက and new folder ထဲက super.img ဒါလေးကိုရွေးလိုက်မယ် ပြီးတော့ယင် ဘယ်နာကိုဖြီမှာလဲ ဖြီခြင်းတဲ့နေရာကလဲ desktop ရဲ့ new folder ထဲမှာကျွန်တော်ဒီထဲမှာကျွန်တော် sub ရ super sub super underscore non-sparse ဆိုပြီးတော့နာမည်ပေးလိုက်မယ်ပေါ့နော် ပြီးတော့ယင် new folder ထဲမှာပဲစေးလိုက်မယ် ပြီးတော့ do job နေလိုက်မယ် သူ အလုပ်လုပ်နေတယ်ပေါ့ဗျာ ခဏလေးစောင့်မယ် ဘာလို့လဲဆို 8 gig ဆိုတော့ကြာတယ် ပြီးတော့ဒီနေရာမှာကြုံလို့တစ်ခုပြောပြရအောင်မယ် UFI ရဲ့နောက်ဆုံးအစ်စ် version က factory image မှာ MDK အတွက်လုံးဝလုံးဝအဆင်မပြေပါဘူး အဲ့လေးတစ်ချက်သတိထားပါ UFI ရဲ့ factory image နောက်ဆုံးထွက် version factory image မှာ အဆင်မပြေဘူး ဘာအဆင်မပြေတာလဲဆိုရင် အရင် version အဟောင်းကမှ repetition ကိုအမှန်ကြီးချစ်ထားရင် GPDO သူ့အနေနဲ့သူ create လုပ်ပေးသေးရဲ့ scatter နေပြီးတော့ gpd ကို create လုပ်ပေးသေးတယ် အဲ့တော့ partition တွေပေါ်လာတယ် အရင် version အဟောင်းမှာ အခု version အစ်စ်မှာပေါ်မလာဘူး အခု version အစ်စ်မှာပေါ်မလာဘူး ဘာဖြစ်သွားလဲဆိုတော့ gpd ကို create လုပ်မပေးဘူး create လုပ်မပေးတော့ဘာဖြစ်လဲ raw ဟိုကနေ factory image ကနေ flash ပြီးရယ် partition တွေပေါ်မလာဘူး ပြီးတော့ယင် သူ့ရဲ့ information တွေပေါ်မလာဘူး အရင် version အဟောင်းမှာ အဆင်ပြေတယ် အဟောင်းပြန်နှိပ်ပြီးသုံးရင်သုံးကြီး ကျွန်တော်တို့ redmi sit နဲ့ sit a တောင်မှအရင်တော့ကပဲလေ factory image အကွက်ကနေပဲ firmware လေးထည့်ပြီးတော့ဟိုဘာလေးကို scatter မှာ force ကနေ true ပြောင်းပြီးတော့ repetition အမှန်ကြီးချစ်ပြီးတော့သုံးနေကြ version အနှိမ့်စင်းရင်လည်းအဲ့ဒါလေးပဲ version sorry redmi sit sit a ရဲ့ version အနှိမ့်ပြန်စင်းရင်လည်းအဲ့ဒါလေးသုံးနေကြဒါပေမဲ့မရတော့ဘူး UFI ရဲ့ version အစ်စ် upgrade လုပ်ပြီးသွားတဲ့လူတွေအကုန်လုံးမရတော့ပါဘူး အဲ့ဒီ factory image အကွက်ကကောင်းနေတဲ့ဖုန်းတောင်မှတည်သွားနိုင်ပါတယ်ဟုတ်ပြီနော် အဲ့ဒါလေးတစ်ချက်သတိထားပါ တကယ်အစက scaler ဆိုလို့သူတို့ update လုပ်လိုက်ပြီးမှန်နေရ update တော့မှပို့ဆိုးသွားတယ် ပြီးတော့လဲဒီကြည့်နေတဲ့လူတွေထဲမှာတက်ကြွတဲ့လူရှိရင် scatter ကနေ gpt ကို create လုပ်နိုင်တဲ့လူတွေရှိရင် အဲ့ဒီ function ကအရန်သုံးဝင်ပါလိမ့်မယ် scatter ကနေ gpt topping gpt main 0 topping ကိုဖန်တီးနိုင်တဲ့လူရှိရင် အဲ့ဒီ gpt main 0 topping ကိုဖန်တီးနိုင်တဲ့ထားနဲ့ backup firmware တွေမလိုတော့ဘူး backup file မလိုတော့ဘူး mdk မှာ backup file ဘာဖြစ်လို့လိုတာလဲဆိုတော့အဲ့ gpt မရှိလို့ gpt မရှိတဲ့အတွက် backup file လိုတယ် mdk မှာ ufi ကလည်း create လုပ်မပေးနိုင်တော့ဘူး နောက်တစ်ခု mdk အမြင့်က gpt နဲ့လာတာ ဘူး အရင်တော့ mbrevr နဲ့လာတာဗျာ mbrevr scatter ထဲမှာပါတယ် ဒါပေမဲ့ အခု now track က gpt နဲ့လာတာ အဲ့ gpt ရ scatter ထဲမှာမပါဘူး ufi ကအရင် version မှာ repetition ကိုအမှန်ကြီးချစ်လိုက်အောင် သူကနေသူ gpt create လုပ်ပေးသွားတယ် အခု version အစ်စ်မှာသူတို့ကပြင်ပြီးသွားပြီလဲပြောသေးရယ် repetition အမှန်ကြီးချင် create လုပ်မပေးတော့ဘူး အဲ့တော့မနိုးတော့ဘူး ရှိတဲ့ကောင်မှာတည်သွားတယ် ရှိတဲ့ကောင်မှာတည်တယ် နိုးလဲမနိုးတော့ဘူး အဆင်မပြေဘူးပေါ့ အဲ့တော့တကြွန်းတိနားလေတဲ့လူတွေရှိရင် MCT team ကပဲဖြစ်ဖြစ်တခြားပဲ 2D developer တွေထုတ်နေတဲ့လူတွေကပဲဖြစ်ဖြစ် scatter ကိုဖတ်ပြီးတော့ gpt main0.bin လေး create လုပ်ပေးကြပါ create လုပ်ပေးရင် backup file မလိုတော့ backup file မလိုတော့ fan ရှိတဲ့ firmware နဲ့ပဲကျွန်တော်အဆင်ပြေသွားလိမ့်မယ် ဟုတ်ပြီနော် အဲ့ပြီးတော့ခုန spark file တွေအကုန်လုံးလည်းတခါလေးထည့်ပြီးဖြီးလို့ရမယ်ပေါ့ အဲ့ပြီးသွားပြီခုဒီမှာ misc တွေကနေ ဖြီးကြည့်လိုက်ပြီဆိုတော့ non-sparse ဆိုပြီး 8 gig file ထွက်လာပြီ ဒီ 8 gig file ကြီးကိုမှကျွန်တော်တို့က d command နဲ့ super.img မဟုတ်တော့ဘူး su super non-sparse.img နဲ့ဖြီးကြည့်ရမယ်ဆိုရင်တော့ ထွက်လာပြီပေါ့ system product odm vendor ဒါတွေထွက်လာပြီ ဒါဆိုရင် mct ကအခုလက်ရှိတော့ဒီလိုလေးတော့နည်းနည်းပါးပါးသုံးလို့ရသေးရပါတော့ တခြားခလုတ်လေးတွေလည်းရှိတယ်ဗျာ ဘာလေးလဲဆိုတော့အများတော့အများကြီးပဲဒီမှာလေ EHD viewer နဲ့ကျွန်တော်ခဏပြမယ် အခုဒီမှာ EHD viewer ဆိုတော့ဘာလဲဆိုတော့ခုနကလို EHD 4 တွေကိုကြည့်လို့ရတဲ့နေရာ ကျွန်တော် EHD 4 ခုနကသူ audio ကိုဖြီးပြီးသွားပြီဗျာ ကျွန်တော် audio ကိုတက်ကြည့်မယ် double click ဆွဲထည့်လိုက်မယ် audio တစ်ချက်ရောက် ပြီးသွားရင် load file လေးနှိပ်လိုက်မယ် sorry ဒီမှာ audio ထွက်လာပြီ ဝင်ကြည့်မယ် သူထဲမှာ lost platform etc ပါညာတာတွေကဒီမှာဘာမှမပါဘူး
product ကို phun ကြည့်မယ် sorry low file product ထွက်လာတယ် product ထဲမှာမှဗားရရှိလဲ app bin build of pro etc framework lib ဘာညာတရကဒီမှာထွက်လာတယ် bib app နောက်တစ်ခုကအဲ vendor ပေါ့နော် vendor ဆွဲထည့်မယ် vendor ဆွဲထည့်လိုက်ရင်မတွေ့မလဲ low file နှိပ်လိုက်မယ် vendor ထဲမှာဆိုရင်app bit of product ဓာတ်တွေပဲအတူတူပဲ vendor နဲ့ product နဲ့အတူတူလောက်တော့ကြာမှာပဲ radio တို့ဘာတော့အထစ်ပါလာတယ်ပေါ့နော်အဲဒီကောင်ကပြီးသွားပြီ system မှာဆွဲထည့်ကြည့်မယ်ဗျာ system လည်းပြီးသွားပြီဆိုတော့ system မှာဆွဲထည့်လိုက်မယ် system မှာဆွဲထည့်လိုက်ရင်ဘာတွေ့လဲဆိုတော့system ထပ်တွေ့မယ်ဒီကောင်နေက android version အမြင့်မှာအရင်တော့လို system ကိုဖြည့်ချလိုက်ရင် system app system bin ဆိုမရှိတော့ဒီကောင်နေက system root လို့ခေါ်တယ် system root ထဲမှာပါပြီးတော့ system bin system folder တွေကိုထပ်ဝင်ရတယ်ဒီမှာ system xbin တွေ့တယ်ပါညာတရက recovery from boot.php ဒီထဲမှာမှာ app system app ထပ်ရှိမယ်နောက်တစ်ခါစပြန်ထွက်မယ် system etc အဲတစ်ဆင့်ပြန်ထွက်မယ်ဒါတွေထပ်တွေ့မှာပေါ့ဒါ system folder က system bin ပါညာတရကပေါ့ဒါကPHD4 file တွေဖြည့်ချတဲ့နေရာ user data တို့ဘာလို့လဲဒီထဲထည့်ပြီးဖြည့်ချလို့ရတယ် encrypted ဖြစ်နေမဟုတ်ဘူးဆိုရင်ပေါ့နော် unencrypted ဆိုဖြည့်ချလို့ရတယ်ဒါ ESD viewer ပေါ့ forensic အကွက်ထဲမှာ ESD viewer MISE တွေရဆိုရင် non-s image sparse image ကနေပြီးတော့ raw image ကိုပြောင်းလို့ရတယ်ပြီးတော့ခုန raw ကနေ sparse ကိုပြန်ပြောင်းလို့ရသေးတယ်ပြီးတော့ split image to sparse image တယ်ရှိသေးတယ်နောက်တစ်ခုက join sparse image to raw sparse image တယ်ဆိုလိုတာကဒီကောင်းနေရပါလဲဆိုတော့โอ้ partition เนี่ยอันตรายไปเลยก่อนเนี่ย system 1 2 3 4 5 6 7 8 9 10ဆိုပြီးတော့အခုအများကြီးပါတဲ့ဖုန်းတွေရှိမှာဗျာ oppo vivo တွေဆို900 shift firmware တို့ဘာတို့ကနေကြည့်လိုက်မယ်ဆို system မှာဆိုအများကြီးပဲအကောင်တွေကိုပြန်ပေါင်းတဲ့နေရာဒီကောင်တွေကတော့ပြန်ခွဲတဲ့နေရာပေါ့เนาะ sparse image ကနေပြီးတော့အများကြီးကနေပြီးတော့ပြန်ခွဲတဲ့နေရာဒီကောင်ကအများဟိုတစ်ခုတည်းကနေပြီးတော့အများကြီးပြန်ခွဲတဲ့ကောင်ဒီကောင်ကဒီကောင်ကအများကြီးကနေပြီးတော့တစ်ခုတည်းပြန်ပေါင်းတဲ့ကောင်မြင်ဘူးမှာပါဟိုလိုမျိုးလေးပါလေ system မှာဆို1235690131213135ဆိုအများကြီးအခု2030လောက်ပါတဲ့ကောင်းတယ် user data ဆိုလည်းအခု2030လောက်ပါတဲ့ကောင်းတယ် account တွေကိုပြန်ပေါင်းပြီးတဲ့နေရာ join ပြီးတဲ့နေရာတောင်းနိုင်မိုက်တယ်ဒီမှာလဲ boot image ကိုဆန်းရင်ဖြည့်ကြည့်လို့ရတယ်ဖြည့်ကြည့် extract ဒါလည်းဖြည့်တဲ့နေရာပဲ emfc raw data ဖြည့်လို့ရတယ်တစ်ခုပြီးတစ်ခုရှောက်ဖြည့်ကြည့်လို့ရတယ်ဖြည့်လို့ရတယ်ပေါင်းလို့ရတယ် network တွေပါလေအဲ့တော့ထားလိုက်တော့အဲကျွန်တော်တို့နောက်ရက်မှဆက်သွားကြအောင်လေနော်ဒီနေ့ဆိုယူဒီနေ့ဆိုရင်ဒီနေ့ပြောတဲ့အကြောင်းအရာက super.img အကြောင်းပေါ့နော်နောက်ရက်မှာဆိုရင်ခုနလို sparse image ဆိုတာပါလဲ raw image ဆိုတာပါလဲအသေးစိတ်ထပ်ရှင်းပြမယ်နော် okay အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ m9 link on land code help ကိုလည်း flag and follow လုပ်ပေးထားကြပါအောင် share လည်း share ပေးကြပါအားလုံးကြအကျိုးပေးပါ okay ဒီနေ့တင်ပါတယ်